နိုင်ငံတော်သမ္မတကိုမြန်မာတက်မတော်ကချီတက်အလေးပြုတဲ့အခမ်းအနားကို2015ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်မဲ့လွတ်လပ်ရေးနေ့ကစတင်လို့ပြန်လည်ကျင်းပနိုင်ဖို့အတွက်ဗိုလ်ရှုခံစင်မြင့်ကိုစလုပ်နေတာပါ။မနေ့ကကျင်းပတဲ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာစောက်လော်ရေးဝန်ကြီးဌာနဝန်ကြီးဦးစိုးတင်ကဗိုလ်ရှုခံစင်မြင့်တည်ဆောက်နိုင်ဖို့အတွက်ဒီဇိုင်းရေးဆွဲတာလိုအပ်တဲ့ပေါင်းစပ်ညှိနှိုင်းတာတွေဆောင်ရွက်ခဲ့ရတာကြောင့်2014-2015ဘဏ္ဍာနှစ်အတွက်တောင်းခံငွေထဲမှာမထည့်သွင်းနိုင်ခဲ့ကြောင်းပြောပါရယ်။ဘုရှုခံဆင်းမြင့်ကိုလွှတ်တော်နဲ့နိုင်ငံတော်သမ္မတအိမ်တော်ရဲ့ဧရိယာဝင်းအတွင်းမှာဒီနှစ်မေလကုန်လောက်ကစတင်ဆောက်လုပ်နေတာလို့ဆိုပါရယ်။အဲ့ဒီအဆောက်အဦကိုတော့ငွေကျပ်တန်းပေါင်း6000အသုံးပြုမယ်လို့ပြောဆိုနေတဲ့အတွက်တချို့လွှတ်တော်ကိုယ်စားလှယ်တွေကကုန်ကျစရိတ်များတယ်ဆိုပြီးတော့ကန့်ကွက်နေကြတယ်လို့တချို့ကိုယ်စားလှယ်တွေကတော့ထောက်ခံကြပါရယ်။ပြည်ထောင်စုကြက်ခိုင်ဖွံ့ဖြိုးရေးပါတီရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးလာဆွေကတော့နိုင်ငံတော်သမ္မတကိုနိုင်ငံရဲ့နေထူးနေမြတ်မှာဂုဏ်ပြုတာဟာကောင်းတဲ့အစဉ်အလာဖြစ်တယ်လို့ထောက်ခံပြောပါရယ်။ဒီလွတ်တော်ကသမရသည်ဟလာဒီချေသမရသမရသည်ဒါတက်ဘရောကာဝီဦးစီးချုပ်တဲ့ပုံမြင့်တယ်။အောင်ဆိုတော့အခြေခံဥပဒေမှာလည်းပါပြီးသားနိုင်ငံတော်သမရသည်နိုင်ငံရေးအထွတ်အထိပ်ဖြစ်သည်လို့ပါ။ဒါကြောင့်မလို့တက်မတော်ကလေးပြည့်တင်တယ်။ဟလာသမရဆိုတာအရက်သားစစ်စစ်ဖြစ်ဖြစ်မယ်။တက်မတော်ကလာတဲ့အငင်းသားဖြစ်ဖြစ်မယ်။ယောက်ျားဖြစ်ဖြစ်မယ်မိန်းမဖြစ်ဖြစ်မယ်။ဒါမဲ့သမရဆိုတာနိုင်ငံတော်ရဲ့အထွတ်အထိပ်ပဲ။သူ့ကိုတက်မတော်ကလေးပြည့်ရမယ်အစင်လားပြန်ပေါ်ထုတ်တာသိကောင်းပါလေ။အဲ့ဒီပိုရှုခံစီမင်းကိုဆောက်လုပ်နိုင်ဖို့အတွက်တင်တာခေါ်ယူတာမဟုတ်ဘဲနဲ့အားကစားဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဦးတင်စံမိသားစုပိုင်းနဲ့ ACE ကုမ္ပဏီကိုဆောက်လုပ်ခွင့်ပေးတဲ့အပေါ်မှာဝေဖန်မှုတွေလည်းရှိနေပါသေးတယ်။စီရင်နွမ်းပါမှုပြပြောက်ရေးဆောင်ရွက်နေချိန်မှာကြက်တန်းပေါင်း6000ကျော်အကုန်ကျခံပြီးတော့ပိုရှုခံအဆောက်အုံကိုတည်ဆောက်နေတာဟာမဖြစ်သင့်ဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကအမျိုးသားလွှတ်တော်ကိုယ်စားလှယ်တဦးဖြစ်တဲ့ဦးအောင်ချင်းညွန့်ကပြောပါသေးတယ်။အမတန်တမ္ပူကြီးကြီးမာမာအကုန်ကြပ်ကြီးတွေခံပြီးဆောင်ရွက်နေကြတယ်။ဒီနေ့ဆိုရင်တိုင်းပြည်ရဲ့စီရင်တော်မှုပပပြပြီးအပအဝင်ပုံမှန်တိတ်တည်းနဲ့အများကြီးအုံချဖို့လိုအပ်နေတာ။ဘယ်လောက်ထိစိတ်ကြီးနေလဲ။ဆောင်ရွက်ဖို့ကောင်းတယ်နော်။နောက်ဆုံးတစ်ချက်ကတော့ပါလို့ဆိုတော့အခုဒီဆောက်တဲ့နေရာတွေကတို့ဒီရှိဖြတ်ပြီးတွေ့နေတယ်ဘာမှမသိရဘူး။ဘာဆောက်လို့ဆောက်မိမှလည်းမသိဘူး။ဘာမှမသိရဘူးဒီရှိရတဲ့ဖြတ်။အဲ့တော့သမရရဲ့အိမ်တော်ဝန်းလုံးနေရာမျိုးထဲမှာအများပြည်သူနဲ့ပတ်သက်တဲ့အဆောက်အဦတွေကအရင်ကဆောက်တာအစင်သာရှိသလားမရှိသလားဆိုတော့မေးရမယ်။ဘုရှုခံစင်မြင့်ဆောက်လုပ်နိုင်ဖို့အတွက်ကုန်ကျငွေကို2ကြိမ်တောင်းခံပြီးဆောက်လုပ်သွားမှာဖြစ်ပါတယ်။ဒီ2ကြိမ်အတွက်ပြည်တော်စုလွှတ်တော်မှကျပ်သိန်း3000ကိုဆောက်လုပ်ရေးဝန်ကြီးဌာနကတင်ပြတောင်းခံခဲ့ပေမယ့်မနေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာတော့နိုင်ငံတော်သမ္မတရဲ့တည်ထောင်ရန်ပုံငွေတွေကနေပြောင်းလဲသုံးစွဲသွားမှာဖြစ်ကြောင်းဆောက်လုပ်ရေးဝန်ကြီးဌာနဦးစိုးတင်ကပြောကြားခဲ့ပါတယ်။နိုင်ငံတော်သမ္မတရဲ့တည်ထောင်ရန်ပုံငွေဟာလွှတ်တော်ကာလမတိုင်ခင်အရေးပေါ်သုံးစွဲဖို့အတွက်ချထားပေးတာဖြစ်ပြီးတော့အခုလိုကိစ္စမျိုးမှာသုံးစွဲတာဟာမဖြစ်သင့်ဘူးလို့အမျိုးသားဒီမိုကရေစီအင်အားစုပါတီပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တင်နွယ်ဦးကပြောပါတယ်။သမ္မတရဲ့တည်ထောင်ရန်ပုံဆိုဒီမှာရုပ်တရက်အရေးပေါ်ကိစ္စလွှတ်တော်အချိန်ကာလမတိုင်ခင်300ရှိတယ်ဆိုရင်သုံးရတယ်ပတ်စံ။အဲ့တော့ဘယ်ဟာကိုဦးစားပေးရမလဲ။ဘယ်ဟာကိုအနည်းများဘယ်လောက်သုံးရမလဲဆိုတာရှင်းရှင်းရပါဘို့တမလား။အဲ့တော့အခုဟာကဘိုးရှင်ဟန်ကိုသုံးရည်ကြီးမို့တာကိုသုံးတဲ့အပြင်ရင်းတစ်ခါလဲမြောက်ရင်မဆယ်ကိုတစ်ခါသုံးဘူး။ပြည်သူ့ရှင်အုပ်ဝေတရားသုံးမှာကြတော့လိုအပ်တဲ့ဟာတွေပဲသုံးအောင်မှာလို့ပြောပြစားလေ။ထပ်တည်းပြောပြဥမာတရားသုံးမှာပါပြီလား။ဘိုးရှင်ခန်ခန္ဓာကျင်းပရေးဗဟိုကော်မတီကိုတော့နိုင်ငံတော်ရဲ့ဒုတိယသမ္မတဦးညံထွန်းကဥက္ကဋ္ဌအဖြစ်တာဝန်ယူပြီးဖွဲ့စည်းခဲ့တယ်လို့လည်းသိရပါပါရှင်။